အမေရိကန်သမ္မတဂရောမလာနီယာထရန့်ဟာကင်ညာနိုင်ငံကိုအလဲပတ်ရောက်ရှိနေပြီးနိုင်ရိုဘီမြို့တော်ကတော်ရိုင်းတရိတ်ဆန်တွေကိုထိမ့်သိမ်းထားတဲ့အမျိုးသားဥယျာဉ်ကိုခိတ္တသွားရောက်လဲပတ်ခဲ့ပါတယ်။သမ္မတဂရောဟာမြင်ကြာသစ်ကလအုပ်ကျန်းတဲ့ရေမြင်းတို့ကိုမှန်ဘလူးနဲ့အနီးကပ်ကြီးခဲ့တယ်လို့ဓပုံတွေလည်းရိုက်ခဲ့ပါဗျ။အဲ့ဒီအမျိုးသားဥယင်ဟာ105တန်ရှိတဲ့စင်စွဲတွေကိုလည်းမောင်ခိုကုံကူးရောင်းချမှုကိုတိုက်ဖြတ်တဲ့အနေနဲ့မိရှို့ဖြက်စီးခဲ့တဲ့နေရာလေးဖြစ်ပါတယ်သမရဂရောဟာအာဖရိကတိုက်ကိုအလေအပတ်ထွက်ခဲ့ရမှာဂါနာကိုပထမဆုံးတွားရောက်ခဲ့ပြီးမလာဝီနိုင်ငံကနေကင်ညာကိုဂျာတာဘရီနီကရောက်လာခဲ့တာဖြစ်ပါတယ်သမရဂရောရဲ့ပထမဆုံးသောအာဖရိကခီးစင်ထဲမှာကင်ညာနိုင်ငံနိုင်ရိုဘီမြို့တော်အပြင်ကမိဘမဲ့ကလေးများဂီဟာကိုလည်းတွားရောက်ခဲ့ပြီးကလေးတွေနဲ့အတူတချင်းဆိုကခုန်ခဲ့တယ်လို့စာရီလည်းဖတ်ပြခဲ့ပါတယ်Thank you very much for your beautiful and warm welcome.